Hello, mingla ma kamya. Di kene janaro myama nainga ma chepa go pyu lo ni de 27 ya su pin lo nyi la gan nyi go nainga ya cha yauk shi ni de janaro myama nainga da tan yan da nyi go maung ma mya ga phak khan chu so go so bi season saung ywet ni da re go cha ti ya de atwet a lo me wa myaw wa ta phit mi ba de da a pyin janaro a ni ne လေးနဲ့ကွန်ပျူတာမှတ်တမ်းတင်တယ်လို့လည်းပြောလိုပါတယ်ခင်ဗျာဒီကနေ့ကျွန်တော်တို့ပုံမှန်နိုင်ငံရဲ့အခြေအနေဟာလူတော်တော်များများကတော့ပြောင်းလဲနေပြီလို့ထင်နေကြပါတယ်ဒါပေမဲ့တကယ်လက်တွေ့မှာအစိုးရပြောင်းသွားတာဒါရှိပြီးတော့အခြေအနေကတော့ကျွန်တော်တို့မပြောင်းလဲသေးပါဘူးမပြောင်းလဲနိုင်သေးပါဘူးဒါကြောင့်မို့လို့ဆိုတော့ကျွန်တော်တို့အခြေအနေမပြောင်းလဲရတဲ့အဓိကအကြောင်းဟာ 2008ဖွဲ့စည်းပုံအခြေခံဥပဒေကနေမပြောင်းလဲနိုင်အောင်ကန့်ကွက်ချုပ်ချယ်ထားလို့လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဘာကြောင့်ဒီလိုပြောရသလဲဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေဟာခင်ဗျားတို့အားလုံးလည်းသိပါတယ်။နိုင်ငံတော်ရဲ့အာဏာကိုတကယ်ပြည်သူလူထုကရွေးကောက်တင်မြောက်လိုက်တဲ့လွတ်တော်အမှတ်နိုင်ငံတော်သမ္မတအစရှိသူတို့ကိုအပြစ်အဝအနှင်းမဟုတ်ပဲ တမရောခေါင်းဆောင်တွေကနေတပ်နိုင်ငံများနိုင်ငံတော်အာဏာကိုထိန်းချုပ်ထားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ရေးထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်တဲ့အတွက်ဒီကနေ့အပြောင်းအလဲမှာကျွန်တော်တို့အကန့်အသတ်တွေအခက်အခဲတွေအများကြီးရင်ဆိုင်နေရတာဖြစ်ပါတယ်။တို့လေးကျွန်တော်ပြောရမယ်ဆိုရင်များဒီကနေ့2008ဖွဲ့စည်းပုံအခြေခံဥပဒေကကျွန်တော်စောစောကပြောသလိုအရေးကြီးတဲ့နိုင်ငံတော်အာဏာတွေကို အာဂိုယေဥစည်းချုပ်ကိုအနှင်းထားတာတွေခင်ဗျားတို့တွေ့ရမယ်။ဤသို့လွတ်တော်မြို့သားလွတ်တော်လွတ်တော်ကိုယ်စားလှယ်တွေကဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ချင်ရင်လဲတမရောခေါင်းဆောင်တွေသဘောမတူရင်ပြင်လို့မရအောင်ရည်ရွယ်ချက်ရှိရှိနဲ့ကိုကျွန်တော်တို့ပိတ်ဆို့ရေးသားထားတယ်။ပြီးခဲ့တဲ့2019ခုနှစ်ကလည်းပြင်ဖို့ကြိုးစားတာကျွန်တော်တို့မအောင်မြင်ခဲ့ဘူး။ဟုတ်လားကျွန်တော်တို့ခင်ဗျားတို့ လူပေါင်း9000ကျော်လက်မှတ်ထိုးပြီးတော့တောင်းဆိုခဲ့တာလဲမအောင်မြင်ဘူးဆိုတာကျွန်တော်တို့တာရကနေရှိခဲ့ပါတယ်။အဲ့တော့ကျွန်တော်တို့ပြည်သူတရားလုံးကတကယ်စစ်မှန်တဲ့ဖက်ဒရယ်ပြည်တော်စုစနစ်ကြီးကိုတည်ထောင်ခြင်းနဲ့ဒီကနေ့2010ဥပဒေကဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့အတိုင်းဆိုရင်ဖက်ဒရယ်နိုင်ငံလို့ထင်ရအောင်အစိုးရ14ဘွဲ့အလွတ်တော်က14ခုစသဖြင့်လုပ်ထားပြီမယ်လို
ပြည်ထောင်စုအစိုးရကိုအကူအညီဖို့ကလွဲရင်သူတို့ဘာကိုယ်ပိုင်ကိုယ်ပိုင်လုပ်ပိုင်ခွင့်အာဏာတွေအနှင်းထားတာမျိုးမရှိပါဘူးအဲ့တော့ဒါဟာအတုရောက်ဖက်ဒရယ်စနစ်ပေါ်ဗျာအဲ့တော့တကယ်စစ်မှန်တဲ့ပြည်ထောင်စုစနစ်ကိုတည်ထောင်ဖို့ဆိုရင်ဒီဖွဲ့စည်းပုံအခြေခံဥပဒေကဟန်တားထားတဲ့အတွက်ကျွန်တော်တို့နိုင်ငံတော်သမ္မတအနေနဲ့လည်းပြန်လို့မရနိုင်ပါဘူး ဒါပြနောက်တစ်ခုကျွန်တော်တို့နိုင်ငံတော်သမ္မတကိုနိုင်ငံတော်ရဲ့အကြီးအကဲဆိုပြီးတော့တာဝန်တွေကြတော့အပြည့်အဝတင်ထားတယ်။သို့သောအဲ့ဒီတာဝန်တွေကိုအကောင့်ထဲပေါ်နိုင်ဖို့လုပ်ပိုင်ခွင့်အာဏာကြတော့အနှင်းမထားဘူး။တကယ်တကယ်လုပ်ပိုင်ခွင့်အာဏာအတော်များများကိုကာကွယ်ရေးဦးစီးချုပ်ကိုပေးထားတယ်။တနိုင်ငံလုံးကိုကာကွယ်ရေးဦးစီးချုပ်ကခန့်နဲ့ပြည်ထောင်ရေးဝန်ကြီးကအုပ်ချုပ်တယ်။အဲ့တော
ေးပါဘူးဒါကြောင့်မလို့ကျွန်တော်အနေနဲ့တိုက်တွန်းပြောကြားလိုတာကတော့ဒီကနေ့ကျွန်တော်တို့နိုင်ငံတော်မှာရင်ဆိုင်နေရတဲ့ခက်ခဲပြီးစိန်ခေါ်မှုတွေကိုကျော်လွှားနိုင်ဖို့ဆိုရင်ကျွန်တော်တို့အခုကျင့်ပါမယ်21ရာစုပင်လုံကြီးလာခံကြီးဟာအင်မတန်မှအရေးကြီးပါတယ်အဲ့ဒီပင်လုံကြီးလာခံကြီးကနေပြီးတော့မှအရေးကြီးတဲ့တိုင်းပြည်ရဲ့အနာဂတ်ကိုအဆုံးဖြတ်ပေးနိုင်မယ်ဆုံးဖြတ်ချက်တွေကိုအောင်အောင်မြင်မြင်ချမှတ်နိုင်ဖို့လည်းပဲလိုပါတယ်ဒါကြောင့်မို့လို့ကမ္ဘာနေရာအသီးသီးမှာရောက်နေတဲ့ကျွန်တော်တို့မြန်မာနိုင်ငံသားတိုင်းရင်းသားညီကောင်မောင်နှမတွေအားလုံးအနေနဲ့21ရာစုပင်လုံကြီးလာခံကြီးအောင်မြင်ရေးအတွက်မိမိတို့အနေနဲ့ဘယ်ဘက်ကတက်နိုင်သလဲတက်နိုင်တဲ့ဘက်ကနေဝိုင်းဝန်းကူညီပါဝင်ဆောင်ရွက်ပေးကြပါလို့တိုက်တွန်းပြောကြားလိုပါတယ်ခင်ဗျာ